မြေခေါ်တော့အုံမီပွားတော့ထုံးတာတိုင်းပေါ့နော်ဟိုတနေ့ကတော့သူကသူရုပ်ရှင်တကားကိုတဲ့တခြားဆန်ညိုရေးဆရာတယောက်နဲ့သူရေးနေတယ်အဲပြင်ရတာလဲ၃ခါရှိပြီကျွန်တော်ကဝင်ပြောလိုက်၃ခါဆိုနည်းတာပေါ့ကွာကျွန်တော်လည်းဆို၅ခါ၆ခါ၁၀ခါမကပြင်ရတဲ့ဆန်ညိုနေလည်းရှိတယ်နောက်က dialogue တစ်ခုကိုအဟိုအောင်စင်းပေါ်မှာเนาะဟိုဟာပေါ့ idea မကုတ်မချင်းကို community ဒါမကြိုက်သေးဘူးမကြိုက်သေးဘူးပြင်တယ်နောက်ဆုံးညကိုက idea ပါကုံပါဥပွားရေခေါင်းထဲမှာဒါပဲရှိတော့တယ်ဒါကုတ်ပါပြီဆိုပြီးတော့ပြောလက်လျှော့ပြီးတော့လေလက်မြောက်ရှုံးပေးရတဲ့အချိန်နေကြည့်လဲဖြစ်ခဲ့ဘူးပါတယ်ဆိုတော့ဥပွားအနေနဲ့ပြင်ရတာတော့အချိန်ရေတွက်ကမမှတ်မိတော့ပါဘူးအဟုတ်တယ်ဥပွားဘယ်လိုလဲဆိုတော့ကိုကဇညုံးကအမှန်တူပြောရရင်ဥပွားလက်တွဲခေါ်ပြီးတော့ဥပွားတင်ပေးလို့ပဲဇညုံးရေးပစ်သွားတာပေါ့နော်ဆားဝတ္ထုတွေပဲရေးနေတာအဲ့တော့ဥပွားကတင်ပေးတယ်လို့ပြောလို့ရတယ်ဇညုံးရေးဆရာပါဟုတ်ကဲ့လုံငယ်ရှင်နိကပေါ့နော်ရှင်နိကဆိုတော့နောက်သားထောက်လို့ရတယ်အစ်စ်ဖြစ်နေတယ်အစ်စ်ဖြစ်နေတော့သူကဟိုဥမီပွားကိုပေါ့နော်ဥမီပွားကယုံကြည်စိတ်ချစံနဲ့အပ်တယ်ဆိုတော့အဥမီပွားကတော့ကိုယ်နဲ့ရေးရများတယ်ပေါ့နော်ရေးရများတဲ့ခါကျတော့သူတို့ဇက်ရွေးကြတာပေါ့ဇက်ရွေးပြီးတော့မှအဲကျွန်တော်ကိုလာပေးရပေါ့နော်ဆိုတော့ဒီဇက်လေးကိုသူတို့ရိုက်ချင်တယ်ပေါ့နော်ရိုက်ချင်တဲ့ခါကျတော့ကျွန်တော်လည်းဖတ်ကြည့်လိုက်တော့ဇက်ကတော့ဘယ်လိုပြောရမလဲဟိုရုပ်တည်းအပေါ်ယံကြည့်ရင်ပေါ့နော်အပေါ်ယံကြည့်ရင်တော့တာမန်အင်တောင်ကြီးအချစ်ဇက်လမ်းကိုထင်စရာရှိတယ်ဒါပေမဲ့အဲ့ဒီမှာဟိုပရိသတ်တွေမသိရဲ့ဝတ္ထုဖတ်ပြီးတဲ့သူကတော့ဒီပါပေါ့လေမထင်ထားတဲ့မြုပ်ကွက်ကလေးပေါ့နော်အဲ့မြုပ်ကွက်ကလေးကဘာလဲဆိုတော့မြန်မာရုပ်ရှင်ဇာတ်ကားတွေမှာမရှိသေးတဲ့မရှိသေးတဲ့နည်းနည်းထူးခြားတဲ့ပလော့လေးပေါ့နော်အဲ့အဲ့ပလော့လေးလို့တော့ကျွန်တော်တို့ရုပ်ရှင်ယုံတင်တော့မှပဲကြည့်ပေးပါလို့နောက်ဒါတာမန်အချစ်ဇာတ်ကားမဟုတ်ဖြစ်နေလေနောင်ရေးဇာတ်ကားလည်းဖြစ်တဲ့ပြင်ဒီထဲမှာတကယ်ကိုအခုလက်ရှိအချိန်ထိကိုခင်မိနေတဲ့ဇာတ်လမ်းလေးပေါ့နော်ဇာတ်လမ်းလေးဆိုတော့ကျွန်တော်လည်းအဲ့အလားလေးကိုအဲ့ပလော့လေးကိုသဘောကျလို့ပဲရေးခဲ့တာပါဟုတ်ကဲ့ဒါကတော့ဟိုပါပေါ့နော်ဝတ္ထုတွေကဇက်ကောင်ကြီးကဘယ်လိုပြောရမလဲ၃ယောက်လုံးပေါ့နော်၃ယောက်သူကဝတ္ထုထဲမှာ၃ယောက်ရှိတယ်တီစင်မင်းဆိုရဲအဲဟိဝင်ရတေယုဆောင်တဲ့ဇက်ကောင်ရဲ့နောက်တစ်ခါကျတော့မြဆွမ်းနိုင်ဆိုရဲဒီမြမမြမုခင်တေယုဆောင်ထားတဲ့အဲမြမလေးနေရာရဲ့နောက်တစ်ခါကျတော့အဲဆန်တော်မဒီဆိုရဲဒီမင်းကလေးတယောက်ပေါ့နော်ဒီ၃ယောက်ရဲ့တန်ရောစင်တွေပေါ့အဲ့တန်ရောစင်တွေမှာသူကတောင်ရလုံးကတန်ရောစင်တအားကြီးကြတဲ့သူတွေဖြစ်အဲကြီးကြတဲ့သူတွေဖြစ်တော့သူကတန်ရောစင်ကတော့ဒီလိုပါပဲအချစ်ကြီးလေးအမျက်ကြီးလေးပေါ့နော်အဲအဲ့မှာဒီဇက်လန်ကလည်းဒီလိုမျိုးကိုသူက base လုပ်ထားတာပေါ့နော်အချစ်ကြီးတဲ့သူတွေကအမျက်ကြီးတဲ့အတွက်ကြောင့်မလို့သူကတန်ရောစင်နေတာကြီးစံနေဖြစ်ခဲ့ရင်သူကပြစ်မိပါလိမ့်မယ်ပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ရုပ်ရှင်ထဲမှာတော့ဒါသူက happy ending လေးနဲ့ဆုံးသွားပါတယ်ဟုတ်ကဲ့အားမြင်းခေါ်တော့အုံမီပွားထုံးတဲ့အတိုင်းပေါ့နော်ဟိုတနေ့ကတော့သူကသူရုပ်ရှင်တကားကိုတဲ့တခြားဇာညွန်ရေးဆရာတောင်လည်းသူရေးနေတယ်အဲပြင်ရတာလည်း၃ခါရှိကျွန်တော်ဝင်ပြောလိုက်၃ခါဆိုတော့နည်းတာပေါ့ကွာကျွန်တော်လည်းဆို၅ခါ၆ခါ၁၀ခါမကပြင်ရတဲ့ဇာညွန်နေလည်းရှိတယ်နောက်က dialogue တစ်ခုကိုအဟိုအောင်စင်းပေါ်မှာเนาะဟိုဘာပေါ့ idea မကုတ်မချင်းကို community ဒါမကြိုက်သေးဘူးမကြိုက်သေးဘူးပြင်တယ်နောက်ဆုံးညကိုက idea ပါကုံပါဥပွားရေခေါင်းထဲမှာဒါပဲရှိတော့တယ်ဒါကုတ်ပါပြီဆိုပြီးတော့ပြောလက်လျှော့ပြီးတော့လေလက်မြောက်ရှုံးပေးရတဲ့အချိန်နေကြည့်လည်းဖြစ်ခဲ့ဘူးပါတယ်ဥပွားအနေနဲ့ပြင်ရတာတော့အချိန်ရေတွက်ကမမှတ်မိတော့ပါဘူး။အဟုတ်တယ်ဥပွားဘယ်လိုလဲဆိုတော့ကိုကဇညုံးကအမှန်တူပြောရရင်ဥပွားလက်တွဲခေါ်ပြီးတော့ဥပွားတင်ပေးလို့ပဲဇညုံးကိုရေးပစ်သွားတာပေါ့နော်။ဆားဝတ္ထုတွေပဲရေးနေအောင်။အဲ့တော့ဥပွားကတင်ပေးတယ်လို့ပြောလို့ရတယ်ဇညုံးရေးဆရာပါ။အဲပြောရရင်တော့ဥပွားရိုက်တဲ့ဟိုရုပ်ရှင်ကားတွေပေါ့နော်ကျွန်တော်ရေးခဲ့တာတွေကဟိုကောင်းတယ်ပေါ့နော်ပေါက်တယ်တို့တွေနာမည်ကြီးတယ်ဆိုတာကကျွန်တော်ဇာညုံကောင်းလို့မဟုတ်ပါဘူးဥပွားတော်လို့ပေါ့နော်ဥပွားတော်ပြီးဥပွားအဖြတ်တောက်တယ်ဥပွားရဲ့ပညာတွေပေါ့နော်အဲ့ရနေကိုကယူပြီးတော့ကောင်းတဲ့အခါကျတော့ကျွန်တော်ဥပွားနဲ့ရေးရင်ဒီကားကောင်းမယ်ဆိုတာသိနေတယ်အဲအားကြောင့်ရေးဖြစ်တာပါဟုတ်ကဲ့အဟုတ်တယ်ဒီဇက်ကားမှာပေါ့နော်အဓိကအပြင်သူရေးထားတာမှတ်ထားအဲအဲ့ဒါလေးရတယ်ဒီဝတ္ထုကသူဘယ်လိုပြောမလဲကျွန်တော်အဲဝတ္ထုကပုံ200ကျော်နေတဲ့ဝတ္ထုမှတ်ထားတယ်သူစာရေးတက်တယ်မှာဝတ္ထုပေါင်း300ကျော်လောက်ရေးထားတာဆိုတော့လေဒါ200ကျော်ဆိုတော့ဒါကျွန်တော်ထင်တယ်သူခုနှစ်တက်ကလေးအရာပြောရရင်မှတ်ထားစာရေးဆရာမလွန်တော့ကိုယ်တငယ်ချင်းနဲ့ဖြစ်နေတယ်တတိုင်းနဲ့ဒီကြောင့်မှသူတက်ခဲ့တငယ်ချင်းနဲ့ပြောသူအိမ်တော်ကြပြီးမှရေးထားတာဖြစ်မယ်ဘာလို့လဲဆိုတော့ဒါဒီအိမ်တော်ရှင်ဒီအမျိုးသမီးညာဆွမ်းနိုင်ဆိုတဲ့ဒီဇက်ကောင်ပေါ့နော်ညီမမြန်ဘုခင်တရုတ်ဆောင်တဲ့နေရာမှာသူကဝင်ပူးပြီးရေးထားတာမျိုးဖြစ်နေတယ်။ဖြစ်နေတဲ့ခါကျတော့သူကတော့အဓိကဇက်ကောင်ဖြစ်နေတာပေါ့နော်။ဖြစ်နေတဲ့ခါကျတော့ကိုကတော့ဒီမှာဇက်ကောင်၃ယောက်ပါတဲ့အတွက်ကြောင့်မလို့၃ယောက်လုံးကိုမျက်နှာတတဖြစ်အောင်ပေါ့နော်။ဥမာအပြင်ဟိဝင်ရယ်ဆိုလဲသူဒီဇက်ကောင်နေရာကိုသူရိုက်ရဲတာပေါ့နော်။ရိုက်ရဲတဲ့ခါကျတော့ဒီမှာသူမလုတ်တက်ဘူးဆိုလို့ရှိရင်သူကဒီအမျိုးသားဇက်ကောင်ဟာဖန်အောင်ဖြစ်သွားနိုင်တယ်။သူကဘာလို့လဲဆိုတော့အိမ်အောင်ရှိအမျိုးသားတစ်ယောက်ကနေပြီးတော့တခြားဟိုတန်ရောစင်ဖြစ်တဲ့ဒီပြင်ပကမိန်းကလေးတယောက်ပေါ့နော်အပြူအွယ်မိန်းကလေးတယောက်ဆိုတာတန်ရောစင်ဖြစ်တဲ့ဇက်ကောင်ဆိုတော့ तू မလုတ်တန့်ရင်လေ तू ကသူ့အတွက်ကပြီးလည်းလူမုံများသွားမဲ့ဇက်ကောင်ဖြစ်တဲ့ကိုကဒီကာရက်တာ၃ခုကိုပေါ့နော်ထိန်းပြီးတော့ရေးပေးရတယ်နောက်တစ်ခါကျတော့အဲညီမလေးစုပြည့်စုံလုတ်တဲ့
စံတော်မတည်ဆိုလို့ရှိရင်ဒုက္ခရတာလေးကတော့ဒီ၃ရောက်ထဲမှာသူကဖြူစင်ဆုံးလေးပေါ့နော်ဒါပေမဲ့ဖြူစင်ဆုံးလေးမှာမှသူကလှည့်စားခံရတဲ့မိန်းကလေးတယောက်ပေါ့နော်လှည့်စားခံလိုက်ရတဲ့လို့ထင်သွားတဲ့မိန်းကလေးတယောက်ဒါပေမဲ့သူကနှလုံးသားကိုလည်းသူမလွန်ဆန်နိုင်တဲ့မိန်းကလေးတယောက်ဒါမှမဟုတ်အပြင်ဘက်ကမိန်းကလေးတယောက်ဆိုလို့တော့သူကအဲ့ဒီနေရာမှာလေဒီဇက်ကောင်၃ရောက်၃ရောက်နေပေါ့နော်မျှတအောင်လို့ဟိုကတော့ရေးပြရအဲ့ဒါလေးတခုတော့ရှိပါတယ်ဒီဟိုကဝတ္ထုကိုဖတ်လိုက်ရင်တော့မျှစွမ်းနိုင်နေရတော့ဘိုးဖြစ်ပင်နဲ့လို့ဒီရုပ်ရှင်မှာတော့ကောက်တောင်းအောင်လို့အမြင်များများနဲ့ကြည့်ရပါပါ။အဲဟုတ်တယ်ဆရာမကတော့ဘယ်လိုပဲကိုလန့်လက်တငယ်ချင်းဖြစ်တယ်။နောက်ပြီးတော့ तू ကလည်းကိုရေးတဲ့ရုပ်ရှင်တွေ तू ကြည့်ရဲဒီနိုင်ငံသားမှာ तू အိမ်ငါမနေတော့ကြည့်ရဲကြည့်ပြီးတော့ तू ကလည်းကြိုက်လဲကြိုက်တယ်ပေါ့နော်။အော်တငယ်ချင်းလည်းဖြစ်တယ်တော့ तू ပြောမနာဆိုမနာမိုးနီဟိုကြိုက်တယ်လို့ပြင်မှာပေါ့နော်။ तू ကတကယ်လို့တော့ကိုကလည်းဟိုပြင်ညင်တဲ့ဟာတွေဆိုလို့ရှိရင် तू ကိုခွင့်တောင်းတယ်ပေါ့နော်။ဒီလိုမျိုးလေးတော့ကျွန်တော်လုပ်ချင်တယ်။ဘာညာပေါ့နော်။ तू ပြောတယ်ဥမာဖြင့်ကျွန်တော်တို့အရင်ထွက်တဲ့ကိုဘွားမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဇက်ကိုပို့လှောက်အောင်ပေါ့နော်ဒီရမုံဆိုတော့ဒီဇက်ကောင်ဒီဟာကအဲစူဇန်ပေါ့နော်စူဇန်ဆိုအဲ့ဒါလေးဆိုလို့ရှိရင်သူပထမဝတ္ထုမြင်းမြန်ထက်ကနင်းစီဆိုတော့ဝတ္ထုထဲမှာသူကမပါဘူးမပါပေမဲ့ကျွန်တော်လည်းဒီဘက်မှာဇက်ကောင်ဒီမှွာနှစ်ယောက်ကြားထဲမှာလှောက်အောင်လို့သူဇက်ကောင်လို့ကျွန်တော်တို့ကထပ်ပိုးပေးတယ်ပေါ့နော်အဲအဲ့ဒါမျိုးလေးတွေကိုသူ့ကိုလည်းကြိုးပြီးတိုင်ပင်တယ်ဒီကားမှာတော့ဒီ၃ယောက်ကဇက်ကောင်၃ယောက်ကအညာဆွမ်းနိုင်ရင်ဒီသေးမင်းရဲ့စံသွမတီရဲ့ကတော့သူကဇက်ကောင်၃ယောက်ကလုံးဝတကယ်ကိုခိုင်မာပြီးတော့ဟိုပြောမလဲဇက်လန်းဇက်အင်ကခိုင်နေဇက်လန်းဖြစ်နေတယ်အဲ့တော့ကိုအခုကျွန်တော်အနေနဲ့ပေါ့နော်ဟိုဘယ်လိုပြောမလဲတိတ်ဖြစ်ရတာမျိုးတိတ်မရှိဘူးတကယ်တော့ဟိုပါပေါ့ဒီမလို့အပ်ဘူးထင်တဲ့အပိုင်းလေးအခန်းလေးတွေကိုတော့ခြံလက်ခဲ့တာတော့ရှိပါတယ်ဟုတ်ကိုသားငယ်ကတော့ဒီဇက်ကိုရိုက်တယ်ဆိုတာလေဟိုဆရာမလွန်ထထားရဲ့ဇက်လည်းဖြစ်မယ်ပြီးရခါကျတော့ဥပွားပေါ့နော်ဒီကတော့ဥပွားကိုယုံကြည်လို့ရိုက်ကြတာပါဒီဇက်ကောင်တော့ကလည်းဥမီပွားကိုယုံကြည်လို့ရိုက်ကြတာဥမီပွားဟိုဟို item ကိုသင်တာတွေရောဒီရိုက်ကိုရိုက်ရိုက်ချက်တွေရောပေါ့နော်တို့ရဲ့သဘောကျလို့တကယ်လည်းဟုတ်တယ်သူဒီရိုက်ဟိုတားငယ်နေဆိုလို့ရှိရင်ကိုကဟိုစောင့်နေတာတိတ်မများဘူးတိတ်မများဆိုတော့ရုပ်ရှင်ကားကြီးမှာပြန်ခေါ်သက်တယ်ဆိုတော့ဦးမီပွားနေပဲပထမတစ်ခါစောင့်နေရဘူးလေမတက်မွန်နေပေါ့နော်ဒါထိုက်တာဦးမီပွားပဲဆရာဦးမင်းကြီးရဲ့ဝတ္ထုပေါ့နော်အခုတခါဒီတန်အောင်စင်ဆိုတာခြေစမ်းနေဖြစ်ဖြစ်ရင်မာလည်းထပ်ဆုံးတယ်အဲ့နှစ်ကားလုံးအောင်ကိုကတားငယ်ကိုအရန်သဘောကျတယ်ပြန်ခေါ်သက်တယ်ကိုကတားငယ်တကယ်ဒီတစ်ကြိုတောင်ပေးသားတယ်ဘာဖြစ်လို့ပြန်ခေါ်သက်တယ်မှလည်းသူလှုပ်သွားတာအရန်ကောင်းတယ်အဲ့ကားမှလည်းအမှန်တိုင်းပြောရင်သူလည်းအဲ့ကောင်မီယာကပြန်ခေါ်သက်ပြီးမှဆိုလဲသူကဗန်လေးနည်းနည်းဆန်တယ်သူကဟိုယူသားရဲ့မတ်တမောသူကဟိုဘယ်လိုပြောမလဲအိမ်သားချင်းယောက်ျားတယောက်မပီတာဘူးလို့ပေါ့နော်သူကအဲ့ဒီမှာဟိုစိတ်ဆင်းရဲအောင်လုပ်တဲ့ယူသားတယောက်လိုတော့သူကဖြစ်တယ်ဒီကားမှာဆိုလို့ရှိရင်လည်းအခုအနေနဲ့တော့ဒီကားမှာပိုးတော့ကြိုက်တယ်ဒါကိုသားငယ်ကိုပြန်တီစင်မင်းဆိုတဲ့နေရာမှာသူတရုပ်ဆောင်တာလုံတင်တဲ့ခါမှာကြိတ်လိုက်တာတကယ်ကိုသူအနေနဲ့မုတ်ပေါ့နော်မုတ်ဒီဇာအိမ်နောင်ချင်းယောက်ျားတယောက်ကနေပြီးတော့အိမ်နောင်ရေးအဆင်မပြေတဲ့အချိန်မှာအပြင်ဘက်ကမိန်းကလေးတယောက်ကိုသွားပြီးတော့အဲစိတ်ကစားမိရဲ့ယောက်ျားတယောက်ပေါ့နော်အပြင်မှာဖြစ်လေးဖြစ်ပြားရှိရဲ့အိမ်အောင်တဲ့ယောက်ျားကြီးရဲ့ဇက်ကောင်ပုံစံပါပဲအဲ့တော့သူလှုပ်သွားတာကအပြင်မှာဆိုတော့သူကတောင်းနေတာလူပြိုကလူလို့ပေါ့နော်ဒါပေမဲ့ဒီကားမှာတော့တကယ်တော့အိမ်အောင်ရှင်ယောက်ျားတယောက်ဒီဟာနေသူကပုံစံပြုတ်ပြီးတရုပ်ဆောင်တာဖြစ်တဲ့အတွက်တကယ်လည်းကျွန်တော်အားရပါတယ်အဲဒီဇက်ကားတော့ကိုကတော့တိုက်တာပေါ့နော်ဝင်စီနေတာပေါ့ဒါပေမဲ့ဇက်ညုံးနေနေတော့ကိုမမြော်လင့်ပါဘူးဒါတရုပ်ဆောင်နေနေတော့အတော်လေးကောင်းရတယ်၃ယောက်လုံးကတော်လေးဒီဇက်ကောင်နေရာတွေမှာတကယ်ကိုအပြင်နဲ့မတူပဲတဲ့ပေါ့နော်ပြင်ကားတာနဲ့မတူပဲနဲ့လောက်တဲ့ကိုကိုတိုင်းလည်းဒီကားကိုကြည့်ရင်လည်းဥပိပွားရဲ့ရိုက်ချက်ရဲ့တန်ပေါ်ပေါ့နော်နောက်ခံ music တွေပေါ့နော်ဒီကားမှာသူကပြင်ပချင်းနှစ်ပုတ်ပါတယ်တစ်ပုတ်ကအဲမာလီဆိုပြီးကိုတိုင်းဆိုတယ်နောက်တစ်ပုတ်ကတော့ဒီမှာခင်ဆူဆူနိုင်ဆိုတယ်ပေါ့နော်ကိုညီမင်းခိုင်ရေးတဲ့တင်းဆောင်ပေါ့နော်ဒုစင်ကိုင်းတိုက်တယ်နဲ့သူချင်းအဲ့ဒီချင်းနှစ်ပုတ်ကလည်းအားကောင်းတယ်ဒါအားပို့တဲ့ခါကျတော့အာပြောရရင်တော့ကိုယ်တိုင်ဒီကားကိုကြည့်နေတယ်မြေကြီးကြားခဲ့တဲ့ခန်းခန်းရှိတယ်ဒါတော့မပြောပြဘူး